啊，古早名名老板了，名老板，好的好的。名老板是嘛？滴滴嘟嘟有钱啊！滴个呢，就来那那十几年，那唐山那姑娘，比方说尼姑罗面，人家也讲是，你有没有没有跟比方说嘛？第一生生我，你妈滴都面谈，真假比你吧嘞？只能话咯，人家也讲是，没人跟人家生下来的，说明些吧嘞？只能明面没不过话咯，心里头也了不明白，考上都撇开嘞，公务员去吧嘞？好的。公务员怎么样？好的怎么样？唐姑娘，现在公，现在媳妇呢？是李龙一个工资没带没，一个就干了嘛，叫那工商队的，是嘛？陪人家一把的，陪人家一工商嘛，是个家伙。你阿片，小多了嘛，三只娃娃呢，帮助人嘛，叫那里七七七天开家吧。哎，七年的呢，第一年，哎，那队的江汉一把的队，小多的包包来的，是你人家一七年的，路过车来出来的。哪个对心里拢空荡的？不如省了比较，少人顶着来住了，我随你顶边背着去嘛嘞。通过啊，现在看，现在心里拢有了我人不带的，就干那的能一起的。五年五年的，马上拉手呀，他把的阿那些我抽一次那个，老王当然难免你他们羞。五年五年表你嘛呗，表我们。五年嘛，表年嘛，表五年完毕了就，然后再买就，再看不出来，哈，这就别人家一百的，别人家广东话嘛，就那都古老皮了那个，嘛看嘛那我们表年那个，但五年完第一看五年完，然后再回来就话别人家广东皮了没，都为带牛表我厉害嘛是，啊，最可以哦嘛，就那人家，阿龙平的呀，人家一百的就那来没洗了，人家广东来没洗了，好嘛，就那都然后这个都三五这个都交哪里，然后这个都交哪里。然后他大概都叫哪里样的？为啥没有？就那路，阎王呢？就那路，没骗人，没出来。就那路，我突然就那高人带开家的，喏，就那路那狐狸高高的暴跌开家的，他里面就那路高人没有，叫哪路也高，闯荡么个带来来看嘛，的偶然也跑的，喏，挨着就那路站来来看，闯荡的家家的，就那路表现来吃个，就那路挨着嘛，世界不的，世界泥牛木，就那路什么毛都，爸妈没媳妇，三朵娃娃。จันทร์รู้มาออมเงินรู้ชิชูนี่แค่รู้ชิจันทร์รู้เชียสไลด์เต็มมองรู้รู้ไปจันทร์รู้ตีแทนจูงไงท้าไปอะกูจันทร์รู้เนี่ยตีจ้าเลยนากาดีดีอยู่จันทร์รู้สนุนมีรู้จันทร์รู้มาตีจ้าเลยอะมองรู้รู้จันทร์รู้แต่เช่นเชฟีส่งเสียงน้องกันจ้ะมินซี่อ่ะมินกูนายบูดี้ส่งมามองจ่อน้อที่จ้วยอองดูน้อซอมินน้ามิวนองน้อจันทร์รู้ยูยูมอวิ่งมูเอาไงเนาะจันทร์รู้แต่ช่วงกูโกจีเอาเดนสาสีเลยจันทร์รู้จังหวะก้อนนี้มันเยี่ยมยานะยังเชื่อจันทร์รู้มองดูเร็วจุดนั้นเด็กแค่นี้วิ่งงานยานะขนาดรู้ออมบุญจะส่งเรียรีจ้าเกิดเลยอ่ะเนาะเป็นยังไงก้อนนั้นมันไม่ชิวเป็นยังไงแต่มันไม่ชิวจันทร์รู้เนาะไอ้เช่นมาเอียงกันมองชิดเดียวมาจันทร์รู้ป่าเลยจันทร์รู้ย้ายแซนด์วิชเนี่ยพี่จันทร์รู้เชมูขันเลยกูพันส์ขันยาเลยแต่ข้าจอนามาเนาะมามองจอรู้โมดีจอนู้เมงกูนายนู้กูกูจีรู้เทจวยรู้กูพับบอลอะไรบีโร่จันทร์รู้นอร์ทเซนเตอร์ตัวบีโร่มาจ้าเกมมาจันทร์รู้อาลูชิลิลุงเยโรวันยูจันทร์รู้อ๋อมีอ๋อจันทร์รู้เส้นนั้นไงเก๋ไอ้มาจันทร์บาปเยอะเลยจันทร์รู้เราไปจันทร์รู้ท้องในจ้าด้านในจ้าพี่อยู่ไหนไงที่นี่อะจังเมื่อวานที่มวยจีพจูดีปอลาร์เลยน้องซันซูจีปอลาร์เลยชาไหนไงปารีดีปอลาร์เลยเนาะชาไหนไงกองหนุนปอลาร์เลยสุวาปกาจันทร์ไหนพงศ์ดีปารีปอลาร์เลยเนาะไดนัสลุงยูยีปารีดีปอลาร์เลยขณะไหนไอ้ที่นี่อะจังหวะนี้จันทร์รู้ชื่อเรื่องจังหวะนี้อะจันทร์รู้พันธุ์ดีเกเรยีโร่บุญยันจันทร์รู้พี่พี่เนี่ยจันทร์รู้อะมาตีนะจันทร์เราได้ยังไงตัวจันทร์เราอ่ะมาตีนะจันทร์เราบีต้องขันอะไรถ้าเกิดจันทร์เราเนี่ยยี่อ่านเอาอีมันอะไรดูดีก็จะด่าวจันทร์เราจริงจริงนั่นจริงจันทร์เราจริงนั่นเลยปีติพิษเลยแล้วจริงเนี่ยยี่จะเข้ามาเชียร์เนี่ยยี่กองหนุนเนี่ยยี่ปาร์ตี้ดีเลยทุกช้ามูลจันทร์เราเส้นออกกันเลยดูปริศนาที่ออกตัวไปจันทร์เราจริงจริงนั่นจริงจันทร์เรามีบุรีได้ชีเนาะถ้าเกิดแม่คือเนี่ยยี่เชิงแก่มาเขียนจริงจังหรอปาร์ตี้พิษอะไรสิโล
24 ဖြစ်လာတဲ့အဲ့ဒီနိုင်ငံရေးဆင်ပေါ်ကခေါင်းဆောင်နေတဲ့နိုင်ငံရေးပါတီတွေကကျွန်တော်တို့လူတွေရဲ့စိတ်အချိုးအောက်ကနေပြီးတော့ဒီမိုကရေစီပူးပေါင်းရေးဆိုတဲ့ဟာကိုနေနေတက်နေကျွန်တော်မပို့နိုင်ဘူးဟုတ်ပါဘူးအဲ့တို့ပါတီကိုတို့တိဆောက်လာကြတယ်တို့ပါတီရဲ့အမားကနေတို့တလိုင်းတိုင်းတင်လာတယ်အနာဂတ်ကဒီပါတီတွေကနေတို့ပါတီရဲ့လူငယ်တွေတို့ပါတီရဲ့ခေါင်းဆောင်တွေကိုအနာဂတ်ကိုတို့တွန်းဖို့လှော့တော်တဲ့ကိုတွန်းဖို့လေတို့ပါတီကတို့စိတ်ကြိုက်လူတွေကိုတို့ပါတီကနိုင်ငံရေးပါတီတည်တည်ကတို့ကပြင်ဆင်လာတဲ့ခါကျတော့စစ်တင်းလုံးခေါင်းဆောင်တွေကစစ်လုံးလုံးခေါင်းဆောင်တွေကိုကိုကြီးမင်းကွန်တန်တို့အုပ်စုထိကျွယ်လို့ဟာတို့ဝင်လို့ရှိရင်အများနဲ့ရှင်းလင်းလို့မရဘူးမဟုတ်ဝင်လို့ရှိရင်ရှင်းလင်းလို့လည်းမဆိုင်ဘူးရုပ်ောက်ပွဲကရှင်းလင်းလို့လည်းမဆိုင်ဘူးလွတ်တော်ရုပ်ောက်ပွဲမဆိုင်ဘူးနိုင်ငံရေးပါတီအကုန်လုံးကရှင်းလင်းလုံးကြောင်းသားတွေကိုကျွန်တော်အဖြစ်ခံတယ်ဟုတ်ဘူးဘုဖန်းလို့ဖြစ်နေဘရောပေါ်ခင်မှာကျွန်တော်တို့တုံးရတယ်ဘုဖန်းလို့ပဲဟုတ်ဘူးပိုးကြီးတွေတဟန်းတန်ငါတွေဆန္ဒပြလို့ကျွန်တော်တို့နောင်ခုံတန်ငါလှူဆောင်မှုဖြစ်လာတော့တယ်ရှင်လေးလုံးတွေပဲထောင်းထဲဝင်သွားတယ်။ဒါမတိုင်ရဲ့ထောင်းထဲနေဝင်တယ်။အခုတခါထောင်းလို့ရပြန်တော့ရှင်လေးလုံးတွေကသူ့အကူကိုလန်းကိုရှောင်းနေကြတဲ့အခါကျတော့ကျွန်တော်ကဘာပြောချင်လဲဆိုတော့ကျွန်တော်တို့ရဲ့ရေတော်ဘုံကြီးမှာကျွန်တော်တို့ရဲ့မျက်စွာဖျားကိုရောမျက်စွာဖျားကြည်ညာနေဘူးတဲ့။လမ်းစဉ်တစ်ခုကိုကျွန်တော်ထောက်ပြချင်တယ်။ကျွန်တော်ပြောမဆုံးမရှိလို့ရှိရင်တပည့်တော်ကိုဆရာတော်ကြီးများတီးခံခွင့်လုပ်ပေးပါ။ကိုရောမျက်စွာဖျားဖျားဖြစ်ကိုရောက်ဖို့အတွက်ကိုကျွန်တော်လေးသိချင်တဲ့ကဘာတဲ့ကြည်ညာနေရတယ်။ပါဏီဖြစ်ခဲ့ရတယ်။နော်ကလူဘဝကိုတိရဏမင်းသားဘဝနဲ့နောက်ဆုံးဘုရားဖြစ်မဲ့ဘောရတဲ့အခါမှာလည်းပဲတော်ထွက်ပြီးတော့တော်ထဲမှာ6နှစ်တိုင်တိုင်ဒုဗ္ဗစီရကျင့်စဉ်ကိုကျင့်နေမှာလေလမ်းလွဲနေပြီးတော့ဘုရားဖြစ်ကိုမရောက်နိုင်ဘူးပိဿောကြီး၅ဦးကပါဆုံးခါသွားတဲ့အစဉ်ကြီးရောက်လာတယ်ဂေါရမကြီးမင်းနဲ့တော့အစ်စ်ရှိတယ်ဂေါရမရဲ့အသားရည်ကြီးတွဲကြတော့သဘောရှိရလို့ပြောစံဆိုစံကြီးကြားလာရတယ်လမ်းမနေတဲ့အခါမှာဂေါရမကဘာဂေါရမနောင်နေရတာတိရဏမင်းသားပြန်ပြီးတော့ဆင်ကျင်တဲ့အခါမှာငယ်စဉ်တိရမင်းသားငယ်စဉ်ဘဝကဖာခမီးတော်တောတော်နာမင်းကြီးလေတော်မင်္ဂလာဆင်းတဲ့အခိုက်မှာတပြေပြေအောက်မှာဖာခမီးတော်စောက်စားနေစေအခိုက်မှာရခဲ့ဘူးလေပရမဇန်အဆင့်ကိုအာနာပါနဝိပဿနာနဲ့ရခဲ့ဘူးတော့ပြန်မှတ်မိသွားတယ်။အောင်းမေးတဲ့ခါကျတော့အစားအစာပြန်စားလာတယ်။အလေလက်မစ္စည်းမပြိပန်နှံကိုကျင့်ညာပြီးတော့ငယ်စဉ်ကရခဲ့ဘူးလေအာနာပါနဝိပဿနာနှံစဉ်ကိုပြန်ပြီးကျင့်သုံးမိတဲ့အတွက်ကြောင့်ကျွန်တော်တက်ပေးနေတာညံတော်ကိုရပြီးတော့ဘုရားဖြစ်ရောက်ရှိတော်မူတယ်။ဟောကျွန်တော်တို့မြတ်စွာဘုရားတော်မှနန်းလဲတဲ့ဟာကိုပြန်ပြင်ပြီးတော့ငယ်စဉ်ကရခဲ့ဘူးတဲ့ဟာတွေကိုပြန်အောင်းမြင်ပြီးတော့အောင်းမခံနေတဲ့ခါကြတော့ကျွန်တော်တို့လူသားတွေတာမန်လူသားတွေကျွန်တော်တို့ចောင်းသားတို့ကျွန်တော်တို့လူငယ်တို့ပါကျွန်တော်တို့တစ်ချိန်လုံးကရှင်တဲ့လုံးတိုင်တွေမှာကျွန်တော်တို့ရခဲ့ဘူးတဲ့ညင်းညွတ်မှုစိတ်ထက်အောင်းပွဲငါတို့ရှိမှဘာမှမရှိဟုတ်ပါဘူးငါတို့လာတယ်ငါတို့အောင်းပွဲခံဟုတ်ပါငါတို့မြင်တယ်ဟုတ်ပါဒါ ਉਹ ပဲကျွန်တော်ထုံထုံနှလုံးမူခဲ့တဲ့ခါကြတော့အခုကျွန်တော်တို့ဟာကျွန်တော်တို့စခဲ့တဲ့တွန်လိုင်းကြီးဟာပွဲမပြတ်နိုင်မဲနဲ့ကျွန်တော်တို့လမ်းခုလက်ပူလာမှာရန်နေတယ်ကျွန်တော်တို့62 80 80ခါမှာစပြီးကျွန်တော်တို့မောင်းလာခဲ့တယ်ဒီမိုကရေစီအင်အားစုရဲ့တွန်လိုင်းရထားเนาะကျွန်တော်တို့ရဲဘော်တွေဟာចောင်းသားတွေဟာဒီရထားပေါ်မှာကျွန်တော်တို့နေရာလည်းမရဘူးတချို့ဆိုပြည်သားအစီရတယ်တချို့ဆိုခေါမိုးဘွာစီရတယ်เนาะနေလာခံပြီးဒီရထားယူကျွန်တော်တို့ကိုယ်တိုင်လမ်းပြင်ရှောက်ပေးကြတယ်အခုကြမကြကြားလိုက်ကြားလာခါကျတော့ကျွန်တော်တို့ရဲဘော်တွေကျွန်တော်တို့ရှင်းလင်းလုံးတွေရထားဘော်ကနေပြီးတော့လက်မှတ်မဲ့ဆိုပြီးတော့ဆွဲချလိုက်ပြီးဆွဲချเนาะအဖန်ခံတယ်ဖန်ခံအကုန်လုံးပါတီကင်းကတောင်းဝဲမဲ့လည်းမရဲရင်ဘူးဆိုပြီးတော့เนาะမပြတ်သားဘူးเนาะတော်လိုက်မှာဒီဇိုင်းမှမပေါ့ဆိုပြီးတော့ဖယ်ပြီးတော့နောက်ထပ်ပို့ခံရတာရှိလာတယ်เนาะဒီတော့အရင်ရထားမှာအဓိကနိုင်ငံရေးပါတီတွေကနေပြီးအဓိကတာဝန်ယူပြီးစကောင်းမောင်းတဲ့လူတွေနော်ဂတ်ဘုံတွေတွေအနိုင်ကပ်တဲ့လူတွေကနေပြီးတော့ပြည်ထောင်တဲ့လူတွေကနေပြီးတော့ဒီရထားကြီးကကျွန်တော်တို့2012ဆိုတဲ့ဂျာဖက်ရုပ်ောက်ဝဲပူလာလဲဝင်လဲဝင်တော့အဲ့ပူလာမှာတော်နိုင်ရထားဖို့စီးဖို့နေရတာတော်နိုင်ရထားကိုတစ်ခါမှမမြင်ဘူးတဲ့လူတွေကတချင်းဆိုမဲ့လူလူလူဈေးအောင်မဲ့လူလူလူနော်ဘာလို့လဲအကုန်လုံးကနေဘူလာကနေပြီးတော့ခက်လန်းလန်းကြည့်နာနေပြီးတော့စကောင်းမောင်းတဲ့လူနဲ့ယထာအလံတန်းတဲ့လူနဲ့ဂတ်ဘူတွေနဲ့ပြေလည်လာတဲ့နေကိုရှင်ရှင်မွေးလို့နေနေကြည့်ပြီးတော့ချက်ချင်းနဲ့ထွတ်တော်ထဲမှာအမတ်ဖြစ်လို့ဖြစ်ကြ။ဟုတ်နော်ထွတ်တော်ကိုယ်စားလှယ်ဖြစ်လို့ဖြစ်ထွတ်တော်ဆိုင်ရာရရှိဖြစ်လို့ဖြစ်ဖြစ်လာတဲ့ခါကျတော့ဒါတော်လိုင်းကြီးမှာကမောက်ကောဖြစ်မှုကြီးပြ။နိုင်ငံရေးပါတီတည်းမှာပဲဖြစ်နိုင်ငံရေးမှာပဲဖြစ်ဖြစ်တော်လိုင်းကြီးမှာပဲဖြစ်ဖြစ်အောင်မင်းနဲ့တော်လိုင်းကြီးတွေမှာရှိတော်လိုင်းကြီးခေါင်းဆောင်တွေခေါင်းနိုင်ငံရေးခေါင်းဆောင်တွေအကုန်လုံးကကိုယ့်ရဲဘက်ရဲဘက်တွေတခြားမပါတဲ့ရဲဘော်ရဲဘက်တွေကိုကျွန်တော်တို့အဓိကစာနာထောက်ထားပြီးတော့ကျွန်တော်တို့သူတို့ထက်တင်စဉ်းစားရတယ်ဆိုတာနိုင်ငံကောင်းဆောင်နိုင်ငံရေးချင်းဖြစ်တယ်
Socialiti, Yinshini, Pare, Fide Gaso Vetiti, Kama Pavetiti, Dine Vetiti, George Washington Vetiti, Lenko Vetiti. Not so Nehru Vetiti, Bojo San Vetiti. A Polo, Puyo Yabeli. It's all about Yabo Yabi, Pima, you tighten it down with Pima Way. Oh, Jack. Renditiama, Pritaha, Poka Cup, Nane, Yaborio, Tasana machine, don't take you. The look at the hands of machine, that's another room. Tonaima Pagare, Yabo Yabeli, a Polo, who party Buni, Polo, da. She went through a canon or so other canary, da. To the room, Yahoo. No, tell what how three beer, Namu. Namu so with you. The song of Bagger, you did it to an army. Why any end? We carve in every. There was a that's a matter of time, yeah. Don't I eat some dead? Don't I eat my summoning out? No, good I am a Jonah Lidia, Shilashima Parari. Sakar Ponita, but Tonama standing here, Tonoraro, Saruma dead over. Ta to some dead at my gym machine. But don't I eat my Dubani Luga? Hey, yeah, what you tell me, tell you, some dead also. Nedima to you, you look it. Burama Lavi, the owner, the Jesu, you know, get out today, you look at him, tell you, young, Abia. That's a good. You don't look at it, but Mammy don't know you, Omni, and you say. Democracy Nanga Yachin, still show you, you'll do Demio. Democracy Nanga no Thomas, the machine. The Pegas, Luli Ballard and Yellowden, Nia, Numania Masra, women in Arishin, go back, Chow, go back, you. Who look at you, Mayela? Chow, Chow, Machina, who look at you, Mayela? Whoever you have, I see, but Martin and Loma, and eight hammer, chill it on hammer. Democracy bet hammer. It is here, Yabori, and I see it, I'm a shido labia. Do you know near many a man, Pina in Mari? Then old Leshy don't hear. So then I know him. Not how can send out to it, I doubt. I don't have to hear hammer, democracy to some of them, come on, what can you have? Can't have a good. She little can I would be. No, she little also can I would be. She little also the cook by Lansing, she little Lansing. Pay how much you know, and now I'm a million, she didn't know it. Oh, why? Pay body, you might know, Benang ain't got a man, no, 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 Mula penetanian you. Is he my pre brand in a arm and let you have you? Mula penetanian you. Cool and a good, good and a part in a good tobu. Genotiniani, you know, and Boji, Tijue, Sashi, no Mizia, Kono, Genotiniani. They are a type of my body. Okay. She's a good.